ပါလို့မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စားပြမှာကတော့ပြီးအလွန်ပြည့်ပဲဖြစ်ပါတယ်ခင်ဗျာပြီးအလွန်ပြည့်ဆိုတာဘာလဲဆိုတော့ကျွန်တော်ပြီးမျိုးမှာအခုလိုရာသီဥတုကလည်းအေးအေးလေးနဲ့အခုလိုသတင်းကြွအခါသမယလေးမှာအဲတူဘူးတုတ်လေးရဲ့စိတ်မှန်းတုတ်ကလေးရောပြီးတော့မှဒီဟာငပိပုတ်ကလေးနဲ့ထမင်းဖြူလေးနဲ့ကိုစားပြမှာပဲဖြစ်ပါတယ်ခင်ဗျာအဲ့တော့တူဘူးတုတ်လေးကိုဘယ်လိုတုတ
ကူကတော့စိမ်မန်းလုပ်ဖို့အတွက်တော်ဘူးလေးတွေကိုကြော်မှာဖြစ်ပါတယ်။အနေရောတောက်ထားတဲ့တော်ဘူးလေးကိုစီဘူးထဲမှာကျွတ်လာတဲ့အထိကြော်မှာဖြစ်ပါတယ်ခင်ဗျာ။အခုလိုတော်ဘူးလေးတွေကကျွတ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့စားခြင်းနဲ့စိမ်မန်းတုံးလေးတွေရပါပြီခင်ဗျာ။ပြီးရင်တော့ကျွန်တော်တော်ဘူးလေးမှာဖြစ်ပါတယ်။အလျားလိုက်အလျားလိုက်အလျားလိုက်ပြီးရင်တော့ဒေါင်လိုက်ဒေါင်လိုက်ဒေါင်လိုက်အဲ့လိုစစ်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 လေးလီးတော့မှာဖြစ်ပါတယ်ခင်ဗျာ။အဲ့ဒါတော့အရန်စားချင်စရာကောင်းတဲ့တော်ဘူးလေးရပါပြီ။ပြီးတော့ပြုတ်ထားတဲ့ပဲသီးလေးတွေကိုကကြီးနဲ့ညှက်မှဖြစ်ပါတယ်ခင်ဗျာ။ပြီးတော့စီချက်တက်မှဖြစ်ပါတယ်။စီချက်ကတော့ပြည်ထမင်းတုံးမှာတက်ပြထားပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့မှာသွားကြည့်လိုက်ပါနော်။ဟုတ်ကဲ့ပါ။အဲ့တော့ဒီတော်ဘူးတုံးလေးကိုကျွန်တော်စတော့ပါမယ်။အဲ့တော့အရင်ဦးဆုံးတော်ဘူးလေးကိုထည့်မှဖြစ်ပါတယ်ခင်ဗျာ။တော်ဘူးလေးရေကျွန်တော်အဆုံးထည့်မယ်နော်။ပြီးတော့ဒါကစိမ်ပန်းဖြစ်ပါတယ်ကျွန်တော်တို့ပြည်မျိုးရဲ့အခေါ်ကတော့စိမ်ပန်းလို့ခေါ်တာပါเนาะအဲဒီတူဘူးလေးကိုပဲပြန်ကြော်ထားတာပါကျွန်တော်တို့ပြည်မှာတော့စိမ်ပန်းလို့ခေါ်တာပါเนาะဒီမှာတော့ဘယ်လိုခေါ်လဲကျွန်တော်လည်းမသိဘူးကျွန်တော်စိမ်ပန်းလို့ခေါ်ပါတယ်ဟိုဒီစိမ်ပန်းလေးထည့်မယ်ပြီးတော့ကြာစံလေးထည့်မယ် Oh my god ဒီကြာစံလေးရဲ့ဒါချက်တော့ဒီလေးနည်းနည်းထည့်မယ်ပြီးတော့ဒါမလေးเบบี้ปลุกเลยป่ะเนาะพี่รอกอบี้นี่แน่ๆแท้มั้ยถ้าตู้อส่งตกป่ะพี่รอนานๆไปนี่แท้มั้ยเดี๋ยวตะหมอดีนี่แท้มั้ยพี่รออาลูนี่เนี่ยโอเคถ้าได้ส่งไว้ဆိုလို့ရှင်อดิก็แท้มาป่ะมั้ยอเมรี่ก็จองแท้ป่ะมั้ยเอออดิก็แท้มั้ยซีเจ็ดซัดแท้ป่ะมั้ยเนาะซีเจ็ดเลยအင်ကိုဝေးအခုလိုညာသီးဦးကလည်းအေးအေးလေးနဲ့နော်ဒါပြည်ကိုလှမ်းပြီးတော့မှန်းပြီးတော့မှကျွန်တော်တို့ကပြည်အလွမ်းပြည်စားရတာဖြစ်ပါတယ်အဲပြီးတော့ပဲမုတ်ကလေးထည့်မယ်โอเคပဲမုတ်ကလေးရဲ့အချုံမုတ်လေးနည်းနည်းစားပါမယ်ပြီးတော့ခံပြားလေးနဲ့โอเคโอเคစပြီးနေပါတော့မယ်ခင်ဗျာနေပြီဆိုတော့အော်မေ့နေတာကျွန်တော်ပြည်ထမင်းတုတ်စားတော့ဟိုလေဟိုမုတ်ချုပ်ကလေးမပါဘူးလားဆိုပြောတယ်ညီမလေးတယောက်ရှိတယ်အဲ့တော့ကျွန်တော်သတိထားပြီးတော့ကြော်ထားပါတယ်အဲ့ဒါလေးကိုကျွန်တော်ထည့်ပါမယ်ဒါလက်ကဆေးပြီးသားဆိုနေတော့လက်လေးဆိုတာပါပြီးရင်ကျွန်တော်လက်နဲ့ပဲအားရပါဆောင်မှာဖြစ်ပါတယ်โอเคဒါလေးကတော့တန်တန်โอเคလိုက်ထည့်ပါမယ်โอเคอะแล้วมงจุกเลียแท้พี่ตัวนี้สรแล้วจะซ่าบ่าเรามั้ยอารมณ์มั้ยซ่าจับบ่าวครับเนี่ยเสร็จแล้วครับเจ้าดีอะกูโหลดีตะดิ้นจุกคาเลมาอะกูโหลตบู้ตกเลเนี่ยงบี้บงเลเนี่ยစားတဲ့ feeling ကလေကိုပြည်မျိုးကိုပြန်ရောက်သွားသလိုခံစားရတယ်အရန်မိုက်တယ်ပြည်ကိုလည်းအရန်လွမ်းတယ်အဲကြောင့်ကျွန်တော်ဒီနေ့ blog လေးကိုပြည်အလွမ်းပြည်ဆိုပြီးနာမည်ပေးထားခြင်းဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်လိုမျိုး light တုပ်စားလို့ရပါတယ်အားလုံးပဲငွေရိုးလေးစားလိုက်ပါဦးခင်ဗျာ
ဘာပြီးလေးကိုဖုတ်ပြီးတော့ချက်တော်ဖြူလေးအဲ့ဘောင်ချက်တော်နီလေးနဲ့ဟောချက်တော်ဖြူလေးအဲ့ဘောင်အဲ့ဘောင်ချက်ဘောင်ချက်တော်နီလေးနဲ့စီလေးနဲ့တုတ်ထားပါဟင်းဘာမှမလာမလို့ဒီငပိပုတ်လေးနဲ့ဒီတုတ်ဘူးတုတ်အဆောင်တုတ်လေးနဲ့ဟွာလေအရန်သမင်းစားလို့မိန်ပါတယ်နော်Sorry. ကျမ်းမိုက်တယ်ပြီးလွမ်းပြည့်ဆိုတဲ့အတိုင်းဒီငပိပုတ်ကလေးနဲ့ဒီတုတ်ဘူးတုတ်စိတ်မန်းတုတ်ကလေးကိုကျွန်တော်ဆားလိုက်ရတဲ့အခါကျတော့ပြီးကိုတကယ်ကိုလွမ်းပြည့်သွားပါတယ်အဲ့တော့ကျွန်တော်တို့လိုမျိုးပြီးမျိုးကနေပြီးတော့တခြားတစ်မျိုးတွေရမှာနေနေရတဲ့သူတွေအတွက်ကျွန်တော်တို့ဒီလိုတုတ်ဘူးတုတ်လေးငပိပုတ်ကလေးစားပြီးတော့ပြီးမျိုးလေးကိုလွမ်းပြည့်နိုင်ကြပါစေလို့ကျွန်တော်ကဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာပြီးတော့ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ပြီးတော့ Facebook ကိုလည်း Like and Share လေးလုပ်ပြီးတော့အားလုံးတောင်းဆိုပါစေအားလုံးပဲအခုလိုသတင်းကျုပ်အခါသတ်များမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမကောင်းတောင်းပေးရတဲ့နောက်ထပ် Vlog တွေမှာပြန်လည်ဆွေးနွေးပါအောင်ခင်ဗျာတာတာ3 2 1 Behind the scene ကဲမေကျ YouTube မှာလည်းပဲ subscribe လုပ်ပေးပါလို့အားလုံးတောင်းဆုဖိုင်လေးကို like and share လေးလုပ်ပေးပါခင်ဗျာ YouTube မှာလည်းပဲ subscribe လုပ်ပေးပါလို့အားလုံးတောင်းဆု